ku desktop PC ma Unicode ကိုဘယ်လိုရရမလဲဘယ်နေရာမှာသွား install လုပ်ရမလဲပြီးတော့ဟို key magic keyboard နဲ့ Unicode ကိုရိုက်တဲ့ပုံစံလေးပေါ့အဲ့ဒါကိုကျွန်တော်ပြပါမယ်အဓိကတော့ဟိုပြည်တော်စု font နဲ့ဒီ key magic ကို download ဆွဲဖို့အတွက်ကျွန်တော်တို့ဒီ munico.org အဲ့ဒီ website ကိုသွားပါမယ် munico.org အဲ့ဒီ website ဒီ website လေးပါအဲ့ဒီ website လေးကိုနောက်ပြီးပို့လိုက်ပါမယ်ねあ、そういうちょうど今ユニコーンエリアをやばわび。まあ、そういうちょうどでユニコーンにぶったれた針、手にしてそまりしてまあ、ユニコーンラインにしてで、ディダウンロード、まあ、ビノルフォンでダウンロードするやれた針してこのもんな。で、まあ、クイーンダウンロードしてね、ダウンロードやばれ。とろはフェイルメッセージャーにチェックだばれ。まあ、ログインを見よう、まあ、見るやばれ。で、ウィザーにちょうどダウンロードしてやばれ。まあ、ダウンロード、あれがね、それせばね、今ちょうどピアノズバンクリインストーラーま、OS をこれやれ。これ Windows は Windows 7の Windows 7。これで Windows 10の Windows 10もあれを入れておいてやばい。ま、ちょうどあの、ディ all in one。all in one をこのライトしよう。ちょ、ちょえ Windows は Windows 10そうやばれ、この。ディ all in one ディ。ディ入れ入れたファウンドキーボードは Windows all in one インストーラーしばれ。で、がダウンロードされやばれ。ကျွန်တော်ဆွဲပြီးသားဆိုတော့မလိုတော့ပါဘူးအမဆွဲပြီးသားလို့ချင်းကျွန်တော်ဒီမှာဟိုကွန်ပျူတာမိုင်းကွန်ပျူတာတွေကဒီဒေါင်းလုဒ်ဖိုလ်ဒါအောက်မှာတော့ရှိပါတယ်ဟို all in one set အဲဒီကောင်လေးကို install လုပ်လိုက်ပါအဲဒီမှာပြည်တော်စု font နဲ့ဒီ key magic keyboard အဲဒီကောင်နှစ်ခုကို magic on ပြီးတော့ကျွန်တော်တို့ install လုပ်ပါမယ်ဒါဆိုဒီအောက်က key mouse ကိုအမှန်မချစ်ပါနဲ့ဒီ key magic နဲ့ဒီပြည်တော်စု font ဒီနောက်ကိုပဲကျွန်တော်တို့ install လုပ်ပါမယ်။ဒီမှာဆုံးသွားပြည်တော်စုဖောင်ကို install လုပ်နေပါတယ်။ကျွန်တော် window မှာစာရိုက်မယ်ဆိုရင်ဒီ key magic keyboard နဲ့စာရိုက်ရပါတယ်။ဖောင်တော့ပြည်တော်စုဖောင်ပေါ့။ဆိုရင်တွင်းထားတဲ့ unicode ကိုလုံးဝအခုမြင်ရပါမယ်။ဒီမှာကျွန်တော်တွင်းလိုက်လို့ရှိရင် all in one ဆိုတဲ့အတိုင်းဟိုစော်ကြီးလည်းပါတယ်၊ဒီညံဆန်လည်းပါတယ်၊ပြည်တော်စုဖောင်လည်းပါတယ်၊ပြည်ဝင်းညမာလည်းပါတယ်။အဲပြီးတော့စောကုတ်ဟာစောစောကုတ်လည်းပါသေးတယ်စက်ကုတ်ပေါ့စောကုတ်အဲ့ဒီရောက်ပါတယ်အကုန်လုံးအဲဒီမှာ key magic ကိုလည်းသူဆက်လုပ်ခိုင်းပါတယ် key magic မှာလည်းကျွန်တော် install လုပ်ပါမယ်ဒီမှာဒီကောင်ကပြောင်းစု form ကပြီးနေပါတယ် key magic ကိုကျွန်တော် install လုပ်ပါမယ်မှကျွန်တော်ရှိပြီသားမလို့ပါဒီမှာရှိပြီသားအကောင်နည်းနည်း install လုပ်လိုက်ပါမယ်ကျွန်တော်တို့မှာလောက်ရှိတော့ပါမယ်။ဟိုလိုလေးကိုအမှန်ချပြီးတော့ finish လုပ်လိုက်ပါ။အဲဆိုရင် key magic is off လို့ဒီမှာကျွန်တော်ပါလာပါလိမ့်။အဲ key magic ရဲ့ပါ software ပါပဲ။မှစက်ကုတ်ပါမယ်။ပြီးရင်ဝင်မိုင်းဝင်ပါမယ်။ပြီးမြန်ဆန်ပြီးစော်ကြီးလည်းရလို့ရတယ်။ပြီးပြောင်းစုလည်းရလို့ရမယ်။ဒါစက်ကုတ်ဒါဝင်ပြီးတော့မြန်ဆန်ဒါစော်ကြီး။အပြီးတော့အဲကောင်တွေကိုမကြိုက်ရင်လည်းဖြတ်လို့ရပါတယ်။မှလုံးမလုပ်ပြီးတော့ဖြတ်လို့ရပါတယ်။ဝင်လာကောင်ဖြတ်သွားပြီတော့ထပ်ပြီးရောဟိုတခြားဟိုဟာဖောင်တွေတွင်းနေတယ်မှာအလုပ်ပြီးရောတွင်းရပါပဲအဲဒီတော့ဖောင်တွေကောင်ဖင်လို့လဲပါကျွန်တော်ဟိုဟာဘယ်လိုရရမလဲဆိုတော့ပြပါမယ်ဟိုဖုန်းနဲ့ကွန်ပျူတာနဲ့တော့မတူဘူးတော့ဗျာဟိုပြောင်းစုဆိုရင်ဟိုရက်ပုံရိုက်နေတစ်မျိုးဟိုကောင်ဖော်မတ်ဆိုရင်ခြေဖို့ဆိုရင်ရက်ပုံရိုက်နေတစ်မျိုးမတူပါဘူးလုံးဝအဲကျွန်တော်ရေးပြပါမယ်ပြီးတော့ဒီကောင်လေးကို chain ပုံ chain ကြီးကိုကျွန်တော်ပြပါမယ်။အဲဆိုရင်ကျွန်တော် notebook လေးခေါ်ပါမယ်။ဘယ်လေးမှာကျွန်တော်တို့ဒီ view new form ကိုရိုက်ဖို့အတွက်ဒီ control ရဲ့ space ရဲ့အဲဒီကောင်ကိုရိုက်ပြီးတော့ရွေးလိုက်ရပါမယ်။အဲတော့ဒီပြည်အောင်စုပြင် circle ပြင် win ပြင်မြန်ဆန်ပြင်စော်ကြီး။ပြင်ဒီကောင်ဒီကောင် key magic off အဲဆိုရင် key magic is off ဆိုရင်အင်္ဂလိပ်လိုပြန်ရိုက်လို့ရတယ်။ဒီလိုပြန်ရိုက်ရဟိုပြည်အောင်စုဆိုရင်မပြည်အောင်စုလိုရိုက်ပါမယ်။မြန်မာဆိုရင်ကျွန်တော်တို့ဟိုမှာဗာလေဟိုကြီးဟိုပြောင်းစုဆိုရင်ဒီအာရဲ့ပြင်ရရရရရဖို့တော့ချီလို့ရရပါမယ်သူကမအောင်အရင်ရရပါမယ်မအောင်ရပြီးတော့မရရရရပါမယ်မကဒီအာရဲ့ပြင်ရရရချီရနေလိုက်ရင်ညဆိုလို့ဖြစ်ပါတယ်ပြီးတော့နားငယ်အတက်ကတော့ဒီ F4 ဟိုနေလိုက်ရင်ပြင်ညမှာအဲ့ဒါပြောင်းစုဖို့နောက်တစ်ခုကဆက်လို့
စကုတ်လည်းဒီတိုင်းပဲဒီလိုပါပဲစကုတ်ကဟောစကုတ်ကြတော့ဒီရိုက်ရိုက်ကိုအရင်ရိုက်ရတယ်တို့ရမလို့တော့ဘောရိုက်ရိုက်ရိုက်ပြီးတော့မအောင်ရိုက်မမျိုးအစကုတ်ပြင်စကုတ်ပြင်ကျွန်တော်ဝင်ဝင်ရတော့ဒီပဲဝင်ရမှရဲ့မရိုက်ပြီးတော့ရိုက်ရိုက်ပြင်ငယ်ဒါပြင်ရမှာအဝင်ပြင်မြန်ဆန်မြန်ဆန်လည်းတူတူပါပဲအားရိုက်ပြီးရိုက်ရိုက်အဲဆိုများဖြစ်သွားတယ်ပြင်နိုင်ငံအသက်ပြင်ရမှာအဲပြီးနောက်ဆုံးတစ်ခုစောကြီးအဲမှာစောကြီးဆိုလာအဲဒီကျွန်တော်မြန်မာမှာပေါ့ဘာဖြစ်လို့ကျွန်တော်ကွန်ပျူတာဟိုစောကြီးမတွင်တော့ပါဘူးဒီယူနီကိုပဲတွင်တာတော့မြန်မာမှာဒါပေမဲ့ကျွန်တော်ရိုက်ပြပါမယ်ကျွန်တော်တာမန်ဆိုရင်ကျွန်တော်အရင်ကဆိုရိုက်လို့ရှိရင်မှာဟိုရိုက်ရိုက်ရရလေရိုက်ရိုက်ပြီးရင်မှာရိုက်လိုက်ပေါ်လာပါလေအခုတော့မပေါ်တော့တူတာဘာဖြစ်လို့ဒီကွန်ပျူတာစောကြီးမတွင်တော့မမြင်ရပါဘူးကျွန်တော်နာမည်ရိုက်ရင်တော့မမြင်ရတော့ဘူးအဲဒါတော့စောကြီးပဲဒီနေ့ကအဲဒါတော့စောကြီးပါလားအဲစောကြီးပါလားဟုတ်ကဲ့ဟိုပြန်စုဖောင်းတော့အကောင်းဆုံးပါပဲဝင်းလည်းကောင်းပါလေဝင်းရရင်လည်းဝင်းအောင်နေလည်းကြပါလေမာဆိုဒီကောင်သူကပြောင်းကျင်ရင်မဒီ control ရဲ့ space ကို control ဖိထားပြီးတော့ space နဲ့ light ပြောင်းလို့ရပါလေ control ဖိထားပြီးရင် space နဲ့တစ်ချက်ချင်း light ပုတ်ပြီးတော့ပြောင်းလို့ရပါလေစကုတ်ဝင်းမြန်ဆန်ဆိုကြရင်ဒီလိုမျိုးပေါ့ဘယ်လိုဒီကောင်ပိတ်ချင်ရင် key magic is off ဆိုရင်အဲအင်္ဂလိပ်လိုရရအဲမျိုးတကယ်လို့ကျွန်တော်ပြောင်းစုဖောင်းမယ်ရိုက်မယ်ဆိုရင်ပြောင်းစုဖောင်းရွေးရလိုက်အဲပြီးရင်တကယ်လို့ပြောင်းစုဖောင်းပိတ်ချင်ရင်ဒီ control ရဲ့ shift ကိုပြနေထားလိုက်အဲဆိုရင် key magic off is off ဆိုပြီးတော့ဖြတ်သွားပြီးတော့အင်္ဂလိပ်ပြန်ရရတယ်ဒါလို့ပြောင်းစုဖောင်းကိုရွေးထားပြီးတော့ပြောင်းစုဖောင်းကိုပြန်ပြီးတော့ရိုက်ချင်ရင်ပြောင်းစုဖောင်းကိုအဲ control shift ကိုတင်ပြီးတော့ပြန်ရိုက်ပြရမယ်အဲဆိုရင်ပြောင်းစုဖောင်းတိုက်ပြီးတော့အဲဆိုတခြားအိမ်မပြောင်းတော့တလားဒီ control shift နဲ့ပြောင်းတယ်အဲဆိုရင်ဒီပြောင်းစုဖောင်းကိုရွေးလာတော့ပြောင်းစုဖောင်းရဲ့ဒီ key magic off ရဲ့အဲ့ရပဲပေါ်လာပါမယ်တော့ on နဲ့ off ပေါ့အဲ့ဒါမျိုးပေါ်လာပြီဒါတို့တခြားဇက်ကုတ်ပြောင်းလာပြီးတော့ဇက်ကုတ်ပြောင်းလာပြီးတော့အဲ့ဒီဇက်ကုတ်ဖြောက်ခြင်းနဲ့ key magic off ကိုဒီ control ရှိအောင်လုပ်လိုက်ဒီဇက်ကုတ်ဖြစ်ပါပြီပြောဇက်ကုတ်ပြောင်းခြင်းဒီ control space နဲ့ပြောင်းဝင်ဖြစ်တယ်ဝင်ဖြစ်ရင်အဲပြန်ပြန်လေးရတယ် control ရှင်းနဲ့ကိုပြီးပြီးတော့ပြောင်းလို့ရတယ်ဒီ control ရဲ့ space ကဒီ font ပြောင်းတာပေါ့ကျွန်တော် font တွေကမနေဘူး font က5ခုရှိရပါဘူးအဲ5ခုမှာခြိုက်တဲ့ဟာကိုရေးပြီးတော့ပြောင်းလို့ရတယ်ကျွန်တော်ဆိုရင်အပြောင်းအလဲရေးထားတယ်ကျွန်တော်မနေဘူးကျွန်တော်ဆိုရင်ခြိုက်လို့ရပါပြီအဲ့တော့မှာပိတ်ခြင်းဒီ menu ဒီ control ရှင်းတော့ပိတ်ပြီးတော့ပိတ်ပြအဲ on off ကဒီ control နဲ့ရှင်းတယ်ပေါ့အဲ့တော့ဖိနေကျွန်တော်ဆိုင်အောင်စုံလို့ဖိနေပြီးတော့ပြောင်းလို့ရတယ်ဟိုဖောင်ပြောင်းခြင်းကိုတို့ဖိကြပြီးတော့စပိန်နဲ့ဖိပြောင်းနေတာစောကြီးကိုစောကြီးရိုက်ခြင်းစောကြီးနေအောင်သွားဒီစောကြီးလိုပြန်ရိုက်ဒီနေ့ကလည်းရိုက်ခြင်းဒီနေ့ကလည်းပြန်သွားဒီနေ့ကလည်းပြန်ရိုက်ကျွန်တော်ဆိုရင်ကျွန်တော်ဆိုရင်ပြီးတော့ကျွန်တော်ပြည်တော်စုမှာဟိုကီးဘုတ်တခြားနေရာတွေပြောင်းကုန်ပြီးတော့ဟိုရက်ဘလက်ဆိုရင်ကျွန်တော်ဗီဒီယိုနှိပ်ရတာပါအဲ့ပြောမှာရှေ့နဲ့ပြင်ရောနှိပ်ရတာပါအဲ့ဆိုရင်ကျွန်တော်အဲ့ရောင်စုဟွာလေးကိုချောပြပါမယ်အဲ့ပြောင်စုဖောင်းရဲ့ကီးဘုတ်၄အောက်လေးပါအဲ့ကဲကီးဘုတ်၄အောက်လေးအဲ့မှာကျွန်တော်ဒီကောင်လေးကိုဒေါင်းလုဒ်လောက်ဆွဲပြီးရရှိပါတယ်ကျွန်တော်ဖောင်းလောက်ခွက်ဆရာပေါ့အဲ့ဆိုရင်အော်ရပ်လက်ဆိုရင်ဒီဖီလေးကိုနှိပ်ရတာပါအဲ့ဒါမှာရှင်းတဲ့ဖီမြောင်းနှိပ်လိုက်ရင်ရပ်လက်ဖြစ်တာပါဒီကောင်လေးကိုဒေါင်းလုဒ်ဆွဲလိုက်ရင်ရပါတယ်ဒီအခုဆိုရင်အဲ့ကျွန်တော်ရပ်ရတာတော့ဒါအကုန်လုံးပါပဲအဲ PC ပေါ်မှာဘယ်လိုရရမလဲဆိုတော့ရပ်ရတာပါကျွန်တော်မှတက်ကလို့ရိုက်မယ်ဆိုရင်ကာကြီးအောက်ကတို့လိုရိုက်မယ်ဆိုရင်ဟိုခြေဘုတ်လိုမျိုးပဲကွန်ဒိုဟိုရှေ့ရဲ့ F ကိုနှိပ်ထားပြီးတော့ကာကြီးရိုက်လိုက်ရင်ကာကြီးအောက်မှာကာကြီးအတက်ကလေးရပါပါပြီအဲလို့ဆိုအဲဆိုရင်ကျွန်တော်ခြေဘုတ်ပုံစံလိုမျိုးမြင်ရတဲ့အတက်ပေါ့မြင်ရတဲ့အတက်ကဒီရှေ့ရဲ့ F ကိုနှိပ်ထားတယ်အောက်မှာလေးပေါ်လာကြလားအဲဒါကိုကာကြီးနှိပ်လိုက်ရပါပြီပြီးတော့အင်္ဂလိပ်ရိုက်မယ်ဆိုရင်အင်းကိုအင်းလိုရိုက်
ကျွန်တော် A ကိုရိုက်မယ် A ရိုက်ပြီးကောင်းတယ် B နဲ့မြန်နဲ့ attack ကျွန်တော်ဒီမှာပေါ့ဒီကောင်ဟိုကားငယ်ကကားငယ်ရှင်းနေဒီဟိုဟာကဲဟိုဒီမှာဟိုဗာလေတာတွေရဲ့ဘီနာဒီဟိုပေါ့ဝက်ဆန်နှလုံးပေါ့အဲဒီကလေးကိုနှိပ်ရတာပါရှင်းနေဒီကောင်လေးဝက်ဆန်နှလုံးနှိပ်လိုက်ရင်ကားငယ်ဆိုတော့ပြောင်းသွားတာပါနှိပ်လိုက်ရင်အင်္ဂလိပ်ဖြစ်သွားပါပြီအင်းအရင်တော့ရတာပေါ့ဗျာတင်ချဆိုလဲတင်ယူဟဲ့ပြီးဟိုရှေ့ရဲ့ F ရဲ့နေဒီခါဝေးအဲ့ဒါတင်ချဖြစ်သွားပါပြီ။ဒါမှဒါတော့ကျွန်တော် PC မှာရေကုပ်လို့ရရမယ်ဆိုတော့ပြသသွားကြပါလား။ဒီလိုဒီမှာနော်။